2020ခုအပွဲမှာမဲအနိုင်ရအောင်ယူပြီးလွှတ်တော်ကိုအာဏာတပ်သိမ်းဖို့ပြည်ထောင်စုဝန်ကြီးဟောင်းဦးအောင်မင်းကပြောကြားလိုက်ပါတယ်။နူရာကပြပုတ်ထားပါတယ်ရှင်။တိုင်းရင်းသားတွေအားလုံး2020ရွေးကောက်ပွဲမှာမဲအနိုင်ရအောင်ယူပြီးလွတ်တော်အာဏာတသိမ်းဖို့ပြည်အောင်စုဝန်ကြီးဟောင်းဦးအောင်မင်းကပြောပါရယ်ဖေဖော်ဝါရီလ17ရက်နေ့ပြုလုပ်တဲ့ပြည်အောင်စု Institute အဖွဲ့ရဲ့သုတေသနတွေ့ရှိမှုမျှဝေတဲ့စီစဉ်မှာပြောကြားခဲ့တာပါတိုင်းရင်းသားတွေအားလုံးဗဟိုကိုတက်လာပြီးကုလူချင်းတဲ့အရာဥပဒေတွေကိုကိုယ်တိုင်ဖော်ဆောင်မှုပြုဆိုလိုက်ပါရယ်အဲ့တော့ကျွန်တော်ဒီနောက်ဆုံးဖို့ပြောနေတဲ့စကားတော့ကျွန်တော်တို့တော့တက်ပြီးအာနာသိမ့်တယ်เนาะဒါတော့ဘကပစကားရတော့ပြောတာကျုပ်စာအာနာသိမ့်တာသိမ့်ဖို့သိမ့်ကြီးရှိရပါဗျာကျွန်တော်တို့ခု2020ရွေးကောက်ပွဲမှာကျွန်တော်ရှမ်းတိုင်းရင်းသားတွေနဲ့အနေရောင်းကိုအများကြီးလိုအပ်ပါတယ်အဲ့တော့ကျွန်တော်တို့အနေရောင်းလို့ရှိရင်ကျွန်တော်တို့တော်တော်ကုစလေတွေတော်တော်လည်းရောက်တော်တော်ဟာဒီက law makers they can make laws အဲ့တော့ခင်ဗျားတို့ February ဥပဒေကိုဘသူကလုပ်ပါလဲလွတ်တော်တဲ့ကလွတ်တော်ကိုယ်စားလေးလုပ်ပါအဲ့တော့ခင်ဗျားတို့တိုင်းရင်းသားတွေအဲ့ဒီမှာလွတ်တော်ထဲမှာရောက်ပြီးတော့ကိုယ့်ဥပဒေကိုလိုချင်တဲ့ဥပဒေကိုကိုယ်လုပ်ရင်မကောင်းဘူးလားတိုင်းရင်းသားတွေကိုယ်တိုင်သားကိုကိုယ်ပိုင်အုပ်ချုပ်ခွင့်ရမှာဖက်ဒရယ်အစ်မံဖြစ်တယ်လို့လည်းပြောပါရယ်လွတ်တော်ကိုအာဏာသိမ်းဖို့ပြောတာဟာတိုင်းရင်းသားတွေအတွက်ရွေးကောက်ပွဲအနိုင်ရအောင်လုပ်ဖို့ပြောတာဖြစ်တယ်လို့ဇိုင်းညွန့်လင်ကလည်းပြောပါရယ်အမမန်တော့တကယ်ပြောရမှာကဒီရွေးကောက်ပွဲနိုင်အောင်လုပ်ကြပါဒီဒီရပါပဲအတိတ်ပဲအချင်းတူတူပဲကဟိုမမီဝအောင်ပြောလိုက်တာပါနော်အဲ့လိုပြောလိုက်တော့အားလုံးကမမီဝရတာပါဆိုဘယ်လူပဲဖြစ်ပါတီပဲဖြစ်ဘယ်ဖွဲ့စည်းပဲဖြစ်လွတ်တော်ဟောရွေးကောက်ပွဲရှိလာတယ်ဆိုတော့တတ်နိုင်သလောက်နိုင်အောင်လုပ်ကြပါပဲလေတော့ဒါအဲ့အဆိုင်တော့မဟုတ်ဘူးလက်ရှိအစိုးရတတန်လေးနှစ်တာကာလမှာချင်းကပ်ပုံချင်းကပ်နေလွဲနေတဲ့အကျွတ်ငင်းချိုင်းရေးဖြစ်စဉ်ဟာလည်းချင်းတလောက်ခီးမြောက်ခဲ့ဘူးလို့လည်းရှမ်းတိုင်းဒေသများဒီမိုကရေစီအဖွဲ့ချုပ်ဒုတိယဥက္ကဋ္ဌဆန်းညွန့်လင်ကပြောပါရင်လွတ်တော်အာဏာသိမ်းမယ်ဆိုတာဝန်ကြီးဟောင်းဦးအောင်မင်းရဲ့သဘောထားတာဖြစ်ပြီးအရင်ကတည်းက NLD ပါတီကတိုင်းဒေသတွေနဲ့ပူးပေါင်းလူဆောင်နေရဖြစ်တဲ့အတွက်ဒါမျိုးမဖြစ်လာနိုင်ဘူးလို့ NLD ပါတီကဗဟိုပြန်ကြားရေးကော်မတီတာဝန်ရှိသူမိုးရအောင်ရှင်ကပြောပါရင်ဒီမှာနူရပါကြီးရင်ကတခုပဲရှိရမယ်အဲ့ဒီတော့ပါပဲအားလုံးအောင်ပါ